င်္ဂလာပါရှင်။နိုဝင်ဘာလ24ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျီရိုတိမ်ပေါ်ကြည့်မယ်ဆိုရင်တော့ကပလီဗလန်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတင်တင်းတဲ့ရနေတင်ထွက်နေပြီးတော့ကပလီဗလန်ပြင်မြောက်ပိုင်းနဲ့တန်မင်္ဂလားပင်လယ်ရောမှာတော့တင်နေရဖြစ်ထွန်းနေပါတယ်။မြန်မာပြည်လည်းမြန်ခံမှန်းချက်ကတော့မြန်မာကဲရန်ရှောင်းနဲ့ကန်လွန်ပင်လည်းပြင်းတို့မှာလိုင်းနဲ့ညာနဲ့လိုင်းသင်တန်းရှိနေပါတယ်။လိုင်းမြင့်နေရတော့3ပြည်နဲ့6ပြည်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်းနိုင်မှုခံမှန်းချက်တွေကတော့ရှမ်းပြည်နယ်မှာနေရာကွက်ကြောင်မိုးထစ်ထွန်းလာနိုင်ပါတယ်။ကြံမြင့်တဲ့တိုင်းတွေမှာကတော့တင်းသင်တဲ့ဖြစ်တော်နိုင်တယ်လို့ခံမှန်းထားပါတယ်ရှင်။နေပူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနဲ့စကိုင်းတိုင်းနဲ့မန္တလေးတိုင်းတွေမှာ35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်ဥရောပကြီးတွေရဲ့မိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။